ါရှင်အင်ပြန်လန်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျမတို့ channel ကနေဖတ်ပြပေးနေကြအတိုင်းဆရာပါတကူဘာသာပြန်ဆိုထားပြီးတော့ဇဝဟာလာနေရူရေးသားချတဲ့ချစ်သမီးချန်သူ Letters from a father to his daughter ဆိုတဲ့စာအုပ်ထဲကနေပြီးတော့ခေါင်းစဉ်နံပါတ်5ဖြစ်တဲ့တလိဆန်များဘယ်တော့ကပေါ်ပေါက်လာတယ်လဲ The animals appear ဆိုတဲ့အကြောင်းအရာကိုမျှဝေပေးသွားမှာဖြစ်ပါတယ်။နားဆင်လေ့လာကြည့်အောင်ရှင်။တလိဆန်များဘယ်တော့ကပေါ်လာတယ်လဲ ဖေဖေတို့၏ပထဝီမြေကြီးပေါ်၌ပထမဦးဆုံးဖြစ်သောတက်ရှိအရာတို့သည်တင်းငယ်သောပင်လယ်သတ္တဝါများနှင့်ရေထဲတွင်ပေါက်သည့်သစ်ပင်ငယ်များဖြစ်ကြသည်ဆိုသည့်အကြောင်းကိုဖေဖေပြောပြခဲ့ပြီးလေပြီ။၎င်းတို့သည်ရေထဲ၌သာလျှင်နေနိုင်ကြကုန်၏အကယ်၍အကြောင်းတစုံတရာကြောင့်အပြင်သို့ရောက်လာပြီးရေကိုမရလို့ရှိရင်၎င်းတို့သည်မုတ်ချတည်ဆုံးကြွားကြလိမ့်မည်ဖြစ်သည်ယနေ့ငါးသတ္တဝါများတွေ့ချောက်ရာကမ်းပြင်သို့ရောက်လာလျှင်တည်ဆုံးသွားကြတဲ့သူပင်ဖြစ်သည်သို့တော်လည်းထိုကိအခါတုန်းကယနေ့ခေတ်ထပ်ပို့ပြီးပင်လယ်ရေပြင်နှင့်နှုံးမြေများရှိလိမ့်မည်ပြင်းတဲ့အရေးများရှိသည့်ငါးတတဝါများနှင့်အခြားသောပင်လယ်တတဝါများကမူ၆တွေ့သည့်ကုန်းမြေပေါ်၌တခြားတတဝါများထက်အတန်ကြာကြာပိုပြီးနေနိုင်ကြသည်အကြောင်းမူကား၎င်းတို့သည်ချက်ချင်း၆တွေ့မသွားကြပေထို့ကြောင့်နူးညံ့သည့်ငါးများနှင့်ထိုကဲ့သို့သဘောရှိသည့်အခြားသောတိရစ္ဆာန်များသည်တစားတစားနည်းပါးသွားကြခြင်းဖြစ်လေသည်အကြောင်းမူကား၆တွေ့သည့်ကုန်းမြေပေါ်၌အသက်ရှင်နေထိုင်ဖို့ရန်မှာ၎င်းတို့အတွက်မလွယ်ကူပေအခွန်မာသည့်တိရစ္ဆာန်များကမူတိုးပွားများပြားလာလေသည်စဉ်းစားကြည့်ပါဘလောက်စိတ်ဝင်စားစရာကောင်းသလဲအတိတ်ဘဝမှာတိရစ္ဆာန်များသည်တဖြည်းဖြည်းမိမိတို့၏ကိုယ်ကိုအဝန်းကျင်အရာဝတ္ထုများနှင့်ညှော့ကန်ကန့်ညီတော်အောင်ပြုလုပ်ကြသည်ဟု၍ဆိုလိုခြင်းဖြစ်သည်ဆောင်းတွင်၌၎င်းစီနင်းများအများပြားကြသည်အေးအေးပိုင်းတိုင်းပြည်ဒေသတို့၌၎င်းကျင်းကပ်များနှင့်တိရစ္ဆာန်များသည်စီနင်းကဲ့သို့ဖြူဖွေးနေပုံနှင့်ဆိုင်လန်သည့်တပင်ပန်းမှန်များရှိသည့်အပူပိုင်းတိုင်းပြည်ဒေသများ၌ကျင်းငံများနှင့်တလိဆန်များသည်အစိမ်းရောင်နှင့်အခြားပြောင်လဲသည့်အကြောင်းများဖြစ်နေပုံကိုသမီးလန်ဒန်မြို့ South Kensington ပြတိုက်ထဲမှတွေ့မြင်ခဲ့ရသည်၎င်း၏အတိတ်ဘဝမှာသူတို့သည်မိမိတို့ကိုယ်ကိုမိမိတို့၏ပတ်ဝန်းကျင်မှရှိသည့်အရာဝတ္ထုများနှင့်ကန့်ညီအောင်ပြုလုပ်ကြသည်ဟု၍ဆိုလိုသည်သူတို့သည်ရန်သူများ၏ဘေးရန်ကိုရှောင်ကွဲနိုင်စေရန်အရောင်များကိုပြောင်းလဲထားကြလေသည်အကြောင်းမူကားအကယ်၍သူတို့၏အရောင်သည်ပဝင်းကျင်စီအရာတိဝတ္ထုများနှင့်ရောနှောသွားလျင်သူတို့ကိုအလွယ်တကူနှင့်မမြင်နိုင်တော့ပေအေးသည့်တိုင်းနိုင်ငံများ၌သူတို့၏အရေးပေါ်၌အချမ်းလုံစေရန်အမွေများပေါက်လာကြလေသည်ထိုကြောင့်ပင်ကြား၏အရောင်သည်လည်းတောထဲ၌တောထဲကသစ်ပင်များအကြားမှထိုးဝင်လာသည့်နေရောင်လိုအဝါရောင်နှင့်အစင်းအပြောက်ဖြစ်နေခြင်းဖြစ်လေသည်ကြားကိုတောထူထူထဲမှတွေ့မြင်နိုင်ဖို့မလွယ်ကူပေတိရစ္ဆာန်များသည်မိမိတို့ကိုယ်ကိုပဝင်းကျင်အရာဝတ္ထုများနှင့်ကန့်ညီအောင်ပြုလုပ်သည်ဟုသောဤစိတ်ပါဝင်စားဖွယ်အကြောင်းအရာကိုသိရှိဖို့ရန်အရေးကြီးလာပေသည်။အမှန်စစ်ကတော့တိရစ္ဆာန်များသည်သူတို့ကိုယ်တိုင်သူတို့ကိုယ်ကိုပြောင်းလဲသွားဖို့ရန်ကြိုးစားကြသည်မဟုတ်ပေ။တို့ရရင်မိမိတို့ကိုယ်ကိုပြောင်းလဲပြီးပဝင်းကျင်အရာဝတ္ထုများနှင့်လည်းရောကန့်ညီအောင်ပြုလုပ်သူတို့၏အသက်ရှင်နေရေးမှာအတော်ပင်လွယ်ကူသွားလေတော့သည်သူတို့အရေးအတွက်မှာတိုးပွားများပြားလာပြီတခြားတိရစ္ဆာန်များ၏အရေးအတွက်ကတော့တိုးပွားများပြားလာခြင်းမရှိပေဤအချက်ကိုထောက်ရှုပြီးများစွာသောအကြောင်းအရာများကိုသိရှိနားလည်နိုင်ကြသည်ဤအချက်ကိုထောက်ရှုပြီးအောက်တန်းကြသည့်တိရစ္ဆာန်များသည်တဖြည်းဖြည်းအတန်းမြင့်လာသည်ထို့နောက်နှစ်ပရိစေတသိမ့်တန်းများစွာကြာပြီးသည့်နောက်မှလူဖြစ်တွတ်တက်ပြားလဲလာခြင်းဖြစ်သည်ဟုသောအကြောင်းအရာများကိုသိရှိရလေသည်ဖေဖေတို့ပဝင်းကျင်မှာဖြစ်ပျက်နေသည့်ထိုပြောင်းလဲများကိုဖေဖေတို့မမြင်နိုင်ကြပေ။အကြောင်းကတော့ထိုပြောင်းလဲချက်များသည်အလွန်နှိမ့်ကိစွာဖြစ်နေကြပေ။ဖေဖေတို့ဘဝကတာတူလာပေသည်။သို့ရာတွင်တဘာဝသည်မိမိအလုပ်ကိုလုံမြဲလုပ်နေပြီးရာဝတ္ထုများကိုပြေဝတတ်ထပြေဝအောင်ပြောင်းလဲပြုပြင်၍သာနေလေသည်။တဘာဝသည်ဘယ်တော့မှရက်လဲမရက်ပေ။အနားလဲမယူပေ။တဘာဝသည်ဘယ်တော့မှရက်လဲမရက်ပေအနားလဲမယူပေကမ္ဘာလောကသည်တဖြည်းဖြည်းအေးသွားပြီးရေများကလည်းတကြတစနဲ့၆တွေ့သွားသည်ဆိုတဲ့အချက်ကိုတမိမိမသွားဘူးနော်ကမ္ဘာလောကကြီးအေးတထက်အေးသွားသည့်အခါအရာဝတ္ထုများကလည်းပြောင်းလဲလာသည်ထို့ပြင်အခြားသောအရာဝတ္ထုပေါင်းများစွာတို့သည်လည်းပြောင်းလဲ၍လာလေသည်
ကမ္ဘာလောကကြီးပြောင်းလဲသွားသည်နှင့်အမျှတိရစ္ဆာန်တို့သည်လည်းပြောင်းလဲလာပြီးလျင်အသင့်အစ်သောတိရစ္ဆာန်မျိုးတို့သည်ပေါ်ပေါက်လာကြကုန်သည်ပထမတွင်အဆင့်တန်းနှိပ်သည့်ပင်လယ်သတ္တဝါများပေါ်ပေါက်လာလေသည်ထို့နောက်အဆင့်တန်းပုံမြင့်သည့်ပင်လယ်သတ္တဝါများအလှည့်သို့ရောက်လာသည်ထို့နောက်မှ၆သွေးသောမြေများထွက်တက်ပေါ်များလာသည့်အခါတွင်မူကောင်းနှင့်မူနှစ်နေရာစလုံး၌နေထိုင်သည့်မိချောင်းသို့မဟုတ်ဖားကဲ့သို့သောတတဝါများပေါ်ပေါက်မွေးဖွားလာကြသည်ထို့နောက်တွင်မူကုန်းပေါ်၌သာနေထိုင်သည့်ငှက်တိရစ္ဆာန်များပေါ်ပေါက်လာလေသည်၎င်းတို့နောက်မှလေထဲတွင်ပြန့်တန်းနိုင်သည့်ငှက်တိရစ္ဆာန်များပေါ်ပေါက်လာကြလေသည်ဖိဖိဖားအကြောင်းကိုပြောပြခဲ့သည်ချိုဆန်းကျယ်သည့်တိရစ္ဆာန်၏ဘဝကိုကြည့်ရှုလေ့လာခြင်းဖြင့်တကယ်စိတ်ပါဝင်စားဖွယ်ကောင်းသည့်အကြောင်းအရာများကိုတွေ့မြင်သိရှိရပေသည်ရေတတဝါများသည်တဖြည်းဖြည်းပြောင်းလဲပြီးမိတို့မိဘုံကုန်းတတဝါဖြစ်လာသည်ဆိုသည့်အချက်ကိုထင်ရှားပြတ်သားစွာသိရှိရလေသည်ဖားသည်အစပထမကငါးဖြစ်လေသည်တို့ရရင်နောက်ပိုင်းတွင်ကဖားသည်ကုန်းတတဝါဖြစ်လာပြီးအခြားသောကုန်းတတဝါများကဲ့သို့ပင်အဆုတ်ဖြစ်အသက်ရှူလေသည်ကုန်းတတဝါများမွေးဖွားပေါ်ပေါက်လာစဉ်ဟိုးရှေးအထက်ကျော်ကာလကအလွန်ကြီးမားသည့်တောနှက်ကြီးများရှိကြလေသည်ရတဝီမြေကြီးသည်တစ်ပြင်းလုံးနုံးမြေအတိတာဖြစ်လိမ့်မည်ထိုမြေကြီးများပေါ်၌ထူထပ်သည့်တောနှက်ကြီးများရှိခဲ့ပေလိမ့်မည်ထို့နောက်ကာလကြာမြင့်သာသောအခါထိုတောနှက်ကြီးများသည်ကြောက်တောင်နှင့်မြေကြီးတို့၏အလေးတံပိပြီးတဖြည်းဖြည်းကြောင်မီးသွေးအဖြစ်သို့ပြောင်းလဲသွားလေသည်ကြောင်မီးသွေးကိုကြောင်မီးသွေးတွင်းနှက်များကြီးမှထုတ်ယူရသည်ဆိုသည်မှာသမီးအသိပင်ဖြစ်သည်အမှန်စင်စစ်ကတော့ကြောင်မီးသွေးတွင်းများမှာဟိုးအရှိထက်ကျော်ကာလကတောဟောင်းကြီးများပင်ဖြစ်လေသည်အစကနဦးဖြစ်သောကုန်းတတဝါများထဲ၌ကြီးမားသောမွေများပုတ်တင်ကြီးများမိချောင်းများပါဝင်ကြလေသည်၎င်းတို့နှင့်အချို့မှာပေတရာမျှရှေလျားလေသည်ပေပေါင်းတရာရှေသည့်မွေသို့မဟုတ်ပုတ်တင်ကိုဆင်ခြင်စဉ်းစားကြည့်ပါဦးထိုတိရစ္ဆာန်များ၏အယိုးတွေကိုလန်ဒန်မြို့ကပြတိုက်ထဲမှာတွေ့မြင်ခဲ့တာသမီးသတိရရဲ့မဟုတ်လားထို့နောက်တွင်ယခုခေတ်ဖေဖေတို့တွေ့မြင်ရသည့်တိရစ္ဆာန်တို့နှင့်အတွင်တူသည့်တိရစ္ဆာန်များမွေးဖွားပေါ်ပေါက်လာလေသည်ထို့တိရစ္ဆာန်များသည်သူတို့၏သားသမီးများကိုနှုတ်တိုက်ကြသောကြောင့်နှုတ်တိုက်တော်ဝါဟု၍ခေါ်တွင်လေသည်အစပထမတွင်ထို့တိရစ္ဆာန်များသည်လည်းယခုခေတ်တိရစ္ဆာန်ကြီးများထက်အပုံကြီးပို၍ကြီးလေသည်လူနှင့်တရံတူသည့်နှုတ်တိုက်တော်ဝါကတော့မြောက်သို့မဟုတ်မြောင်လွဲကျော်ဖြစ်လေသည်ထို့ကြောင့်လူသည်မြောင်လွဲကျော်ဘဝကဆင်းသက်လာသည်ဟုလူများကြံစားကြခြင်းဖြစ်သည်အထိပ္ပယ်ဆိုလိုရင်းမှာအခြားသောတတဝါများသည်မိမိတို့ကိုယ်ကိုပဝင်းချိန်ရာဝတ္ထုများနှင့်လိုက်ရောကိုက်ညီအောင်ပြုလုပ်ပြီးတဖြည်းဖြည်းတိုးတက်လာတဲ့ကဲ့သို့လူသည်လည်းအစပထမကတိုးတက်လာသည့်မြောင်လွဲကျော်တစ်မျိုးလာသည်တစ်မျိုးသာလျင်ဖြစ်လေသည်အမှန်စင်စစ်ကတော့လူသည်တိုးတက်လာခြင်းဖြစ်လေသည်သူမဟုတ်တဘာဝကပြုပြင်ပြောင်းလဲပေးနေခြင်းဖြစ်သည်သို့တော်လည်းယခုအခါ၌မူလူသည်မိုးမမြင်လေမမြင်ဖြစ်နေတော်သည်အခြားသောတိရစ္ဆာန်များနှင့်မနှိုင်းအပ်မရှင်သာဟုဘဝင်မြင့်နေလေသည်သို့ရာတွင်ဖေဖေတို့သည်မြောက်နှင့်မြောင်လွဲကျော်တို့၏ဇာတိအဆက်နွယ်များဖြစ်ကြောင်းနှင့်ယနေ့လည်းဖေဖေတို့အထက်ကလူပေါင်းများစွာတို့၏သဘောသည်မြောက်တို့အတိုင်းပင်ဖြစ်လိမ့်မည်ဆိုသည့်အကြောင်းကိုဖေဖေတို့သတိချက်သင့်လေသည်နားစင်အားပေးခဲ့ကြတဲ့ပရိသတ်တို့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ရှင်